Okay, ကျွန်တော်အခုပြောပြတဲ့အရာတွေကမိတ်ဆွေတို့အတွက်အထောက်အကူဖြစ်စေမယ်လို့မျှော်လင့်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။